နိုင်ငံတနိုင်ငံဖွံ့ဖြိုးဖို့အတွက်ရေအရင်းမြစ်ကအသက်သွေးကြောဆိုပေမဲ့ကမ္ဘာပေါ်မှာ area ကျဲကြီးဖြစ်နေပြီးမြေတွေစင်းမှမရှိတဲ့နိုင်ငံရှိတယ်ဆိုတာကိုသိပါသလားဒီနိုင်ငံကတော့ Saudi Arabia ပါ Saudi ဟာကမ္ဘာ73ခုမြောက်အကြီးဆုံးနိုင်ငံဖြစ်ပေမဲ့သူ့နိုင်ငံထဲမှာရေချိုမြစ်ဒါမှမဟုတ်အများနဲ့ရရှိနေတဲ့ရေကန်ဆိုတာတစ်ခုမှမရှိပါဘူးသူစီမှာရှိတာကဝါဒီလို့ခေါ်တဲ့6တွင်နေတဲ့ဂျန်ဝမ်းကြောင်းတွေပဲဖြစ်ပါတယ်အဲ့ဒီဝါဒီတွေကမိုးရွာတဲ့အချိန်ခဏလေးပဲရေစီးဆင်းပြီးတဲကန်နာထဲမှာချက်ချင်းပြတ်ခန်းချောက်သွားတတ်ပါတယ်ဒါဆိုရင်လူသန်းပေါင်း30ကျော်နဲ့စီးပွားရေးလုပ်ငန်းတွေနေ့စဉ်သုံးဖို့ရေကိုဘယ်ကရနေလဲပထမအဆုံးနည်းလမ်းကတော့ပင်လယ်ရေကိုရေချိုပြောင်းတဲ့ desalination နည်းပညာပါဆော်ဒီဟာကမ္ဘာပေါ်မှာပင်လယ်ရေချိုပြောင်းတဲ့စက်ရုံအများဆုံးရှိတဲ့နိုင်ငံဖြစ်ပြီးတနေ့ကိုရေဂါလန်တန်းပေါင်းများစွာထုတ်လုပ်နေပါတယ်ဒါပေမဲ့ဒါကကုန်ကျစရိတ်များသလိုလျှက်စစ်စွမ်းရင်လည်းအများကြီးသုံးရပါတယ်ဒုတိယနည်းလမ်းကတော့မြေအောက်နက်ကြီးထဲမှာနှစ်ပေါင်းထောင်ချီကင်းအောင်နေတဲ့ fossil aquifer လို့ခေါ်တဲ့ရေချိုးဟောင်းတွေကိုတူးဖော်သုံးစွဲရပါနောက်နည်းလမ်းတစ်ခုကတော့စိတ်ဝင်စားစရာအကောင်းဆုံးပါပဲရေအများကြီးသုံးရတဲ့ဂျုံလိုမျိုးတင်းထန်တွေကိုကိုယ်တိုင်မဆိုင်တော့ပဲနိုင်ငံခြားကနေတင်သွင်းပါတယ်ဒါကိုစီးပွားရေးသဘောတရားအရ virtual water လို့ခေါ်ပါတယ်သဘောကတော့ရေကိုတွဲဝိုက်ပြီးတော့တင်သွင်းတာပေါ့ဆော်ဒီအပြင်ကာတာကူဝိတ် UAE လို့တဲကန်နာရနိုင်ငံတွေမှာလည်းမြစ်တွေမရှိပါဘူးဒါပေမဲ့တဲကန်နာရနိုင်ငံမဟုတ်တဲ့ Bahamas နဲ့ Maldives တို့လိုကျွန်းနိုင်ငံလေးတွေမှာလည်းမြစ်မရှိပြန်ပါဘူးအကြောင်းကတော့သူတို့မှာမြေတစင်းဖြစ်တည်ဖို့အတွက်လုံလောက်တဲ့မြေပြင်ကျယ်ဝန်းနဲ့တောင်ကုန်းတောင်တန်းတွေမရှိလို့ပဲဖြစ်ပါတယ်ရေချိုမြစ်ဆိုတာကျွန်တော်တို့နိုင်ငံအတွက်တော့တာမန်လုံးဖြစ်နေပေမဲ့တချို့နိုင်ငံတွေအတွက်တော့ရွှေထက်တောင်တန်ဖိုးကြီးလာပါတယ်ဒီလိုမျိုးစိတ်ဝင်စားစရာအကြောင်းအရာတွေကိုနှစ်သက်တယ်ဆိုရင်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ဖို့ဖိတ်ခေါ်အပ်ပါတယ်